ฮัลโหลမိတ်ဆွေတငယ်ချင်းပေါ်အားလုံးမင်္ဂလာပါခင်ဗျเนาะကျွန်တော်အခုလာပြောပြပေးမှာကတော့စားစစမိုစီးပွားရေးပေါ့เนาะစင်ကာပူနိုင်ငံကဈေးကွက်ပလန်ကိုလာပြီးမှပြောပြပေးမှာဖြစ်ပါတယ်เนาะကျွန်တော်တို့ကစားစစပွားမှာလုပ်မယ်ဆိုလို့ရှိရင်ဘယ်လိုစတင်ရမလဲဆိုလို့ရှိရင်ကျွန်တော်တို့ကအချက်3ချင်းနဲ့ကျွန်တော်တို့စတင်လှုပ်ဆောင်ရမှာဖြစ်ပါတယ်ကျွန်တော်တို့နံပါတ်1ပေါ့เนาะကျွန်တော်တို့ဘာလို့ရမလဲကျွန်တော်တို့ကမန်ဘာအရင်ဝင်ရပါမယ်မန်ဘာကြီးကစင်ကာပူဒေါ်လာ20ရှိပါတယ်။ဘာကြောင့်မန်ဘာဝင်ရလဲ။ဟောကျွန်တော်တို့စီးပွားရေးကတရားဝင်စီးပွားရေးဖြစ်တော်မို့လို့ကျွန်တော်တို့မန်ဘာဝင်ရမှာဖြစ်ပါတယ်။ကျွန်တော်တို့မန်ဘာဝင်ကြီး20ဘာတွေလိုအပ်မလဲ။ Passport နံပါတ်၊မွေးတကယ်ဖုန်းနံပါတ်၊လိုင်စာလိုအပ်ပါမယ်။ကျွန်တော်တို့မန်ဘာဝင်လိုက်တာနဲ့ကျွန်တော်တို့ဘာတွေခံစားခွင့်ပြန်ရမလဲဆိုလို့ရှိရင်ကျွန်တော်တို့ခံစားခွင့်နံပါတ်1အသက်အာမခံကြီးကျွန်တော်တို့မြန်မာငွေနှေးဆိုသိန်း40ကျော်သိန်း50နီးပါးကျွန်တော်တို့ခံစားခွင့်ရမယ်။အဲ့ဒီအပြင်ကျွန်တော်တို့ဘာတွေခံစားခွင့်ရအောင်မလဲဆိုလို့ရှိရင်ကိုယ်ပိုင် website တစ်ခုရမယ် ID number 9လုံးနဲ့ကျွန်တော်တို့ company ကပစ္စည်းတွေကိုအထူးစင်းနဲ့ဝယ်ယူခွင့်ရမှာဖြစ်ပါတယ်เนาะအဲ့ဒီအပြင်နောက်ထပ်ခံစားခွင့်ကဘာတွေရသေးလဲစင်ကာပူမှာ member ဝင်နေဆိုလို့ရှိရင်ကိုယ်တွေသွားပြီးမှ member ဝင်ရင်စာအုပ်2အုပ်ရမယ်ပြီးလို့ရှိရင်ကျွန်တော်တို့ကနေ့စဉ်ပေါ့เนาะသင်တန်းเนาะ online မှာ online မှာပေါ့เนาะအခမဲ့ပေါ့နော်တင်တန်းနေ restart 20 star ဆိုတဲ့တင်တန်းနေကိုအခမဲ့တင်ယူခွင့်ရမှာဖြစ်ပါတယ်ဒါတော့နံပါတ်1ချစ်ပါတီစီးပွားရေးခွင့်လမ်းမှာပစ္စည်းဈေးချိုချိုနဲ့စားသုံးချင်သူတွေအတွက်ကတော့ member ဝင်ပြီးရင်ဘာမှလုပ်ဆရာမလိုပါဘူးဈေးရောင်းချင်တဲ့သူလည်း member ဝင်ပြီးရင်ဘာမှလုပ်ဆရာမလိုပါဘူးခင်ဗျတကယ်လို့မိတ်ဆွေတို့ကဝင်ဝင်တလောက်ဝတိုင်းနဲ့တန်းနဲ့ချီပြီးမှရချင်တယ်ဆိုရင်တော့မိတ်ဆွေတို့ကြံတဲ့2ချစ်ကိုမိတ်ဆွေတို့လုပ်ဆောင်ရမှာဖြစ်ပါတယ်နော်နံပါတ်1ချက်ကဘာလို့ရမလဲမိတ်ဆွေတို့ကကုမ္ပဏီမှာပစ္စည်းတွေကိုဝယ်ယူရင်းနေပဲဖြစ်ဖြစ်ရောင်းချရင်းနေပဲဖြစ်ဖြစ်မိတ်ဆွေတို့ရှယ်ယာဝင်ဖြစ်အောင်မိတ်ဆွေတို့လုပ်ရမှာမယ်ဥပမာမိတ်ဆွေကကုန်ပစ္စည်းတစ်ခုမိတ်ဆွေလိုတဲ့ပစ္စည်းတစ်ခုကိုမိတ်ဆွေကဝယ်ယူလိုက်တယ်ဆိုပါစို့ဥပမာရေချိုးဆက်ပြလို့ခေါင်းချော်ရေလို့အစတီဖြစ်ပါတော့မိတ်ဆွေဝယ်ယူတယ်ဆိုလို့ရှိရင်အဲ့ဒီကုန်ပစ္စည်းတွေဝယ်လိုက်တာနဲ့ကျွန်တော်တို့ PV အမှတ်ဆိုတာရပါတယ်ခင်ဗျနော်ကုမ္ပဏီကသတ်မှတ်ထားတဲ့850 PV ငွေပမာဏအားဖြင့်ဒေါ်လာ200ဝန်းကျင်မိတ်ဆွေဝယ်ယူစားသုံးလိုက်တာနဲ့ကုမ္ပဏီမှာမိတ်ဆွေကရှယ်ယာဝင်အသေးစားရာထူးဆူးပါပိစားအဖြစ်နဲ့မိတ်ဆွေကစီးပွားရေးအကျိုးတူဖြစ်လုပ်ပွင့်ခွင့်ရမှာဖြစ်ပါတယ်เนาะအသေးစားစူပါပိစားရာထူးကိုရမှာဖြစ်ပါတယ်တကယ်လို့မိတ်ဆွေကကုန်ပစ္စည်းဝယ်လို့ PV အမှတ် 3,000 ပြီးခဲ့တယ်ဆိုလို့ရှိရင်မိတ်ဆွေကိုကုမ္ပဏီကနေပြီးမှရှယ်ယာဝင်အကြီးစား Executive ရာထူးဆိုပြီးမှမိတ်ဆွေကိုတတ်မှတ်ပေးတာဖြစ်ပါတယ်เนาะဒီပစ္စည်းရဲ့ပမာဏတန်ဖိုးက850ဝန်းကျင်ရှိပါတယ်เนาะဒါကမိတ်ဆွေတို့တခါတည်းလောက်ရမှာလားဆိုမဟုတ်ပါဘူးမိတ်ဆွေတို့တက်တဲ့လုံးမှာမှတစ်ချိန်တခါတည်းလောက်ရမှာပါချစ်ချင်းလောက်ခိုင်းတာမဟုတ်ပါဘူးเนาะမိတ်ဆွေတို့ကိုရစ်ပေါင်း60အချိန်ပေးထားပါတယ်เนาะတခါတည်းလောက်ရင်လည်းရပါတယ်ခင်ဗျာเนาะဒါကတက်တဲ့လုံးမှာမှတခါတည်းလောက်ရတာဖြစ်ပါတယ်မိတ်ဆွေတို့စဉ်းစားကြည့်ပါအပြင်မှာစီးပွားရေးတစ်ခုလုပ်မယ်ဆိုလို့ရှိရင်ကျွန်တော်တို့လေးပတ်ဆက်လေးငါးတစ်ထောက်တည်းခုနှစ်သိန်းလောက်နဲ့ပဲစီးပွားရေးလုပ်လို့ရမယ်ထင်ပါလားခင်ဗျာလုပ်လို့မရဘူးလို့မပြောဘူးလုပ်လို့ရပါတယ်ဒါပေမဲ့အရင်နီးရင်းနှီးမြှုပ်နှံမှုဆိုတာလောက်ရတာပဲမဟုတ်ဘူးလားခင်ဗျာเนาะကျွန်တော်တို့ကုမ္ပဏီမှာကပစ္စည်းလဲရမယ်ရင်းနှီးမြှုပ်နှံမှုလုပ်လိုက်တာနဲ့တစ်ချိန်တစ်ခါလေးရင်းနှီးမြှုပ်နှံမှုလုပ်တာနဲ့ကျွန်တော်တို့ကုမ္ပဏီမှာစီးပွားရေးအကျိုးလူစီးပွားရေးပါတနာရှင်ဖြစ်ကျွန်တော်တို့ဝင်ရောက်လော့ဂင်ခွင့်ရမှာဖြစ်ပါတယ်เนาะနံပါတ်3ဘာလို့ရမလဲကျွန်တော်တို့စီးပွားရေးမှာဝင်ငွေ6ပေါင်းတက်ဆိုပြီးမှအပေါင်းတက်ကတော့နိုင်ငံခြားကြီးစွာလိုက်ပါခွင့် free ဖြစ်ပါတယ်เนาะဟုတ်ပြီကျွန်တော်တို့ကဝင်ငွေ6လမ်းဆိုလို့ရှိရင်ပေါ့နော်ဝင်ငွေ6လမ်းမှာ3လမ်းလောက်တာနဲ့3လမ်းကအော်တိုမက်တစ်ရမှာဖြစ်ပါတယ်။နံပါတ်1ဝင်ငွေခွင်လမ်းကတော့လစ်လျက်အမြတ်လို့ခေါ်ပါတယ်နော်။လစ်လျက်အမြတ်က20ရာခိုင်နှုန်းနဲ့30ရာခိုင်နှုန်းပေးထားပါတယ်နော်။ဒီပုံမှန်အမြင်နဲ့အတိုင်းပေါ့နော်ကျွန်တော်တို့ဥပမာ collagen တပူကိုကျွန်တော်တို့ရေ member ဝင်ဈေးနဲ့ဆိုလို့ရှိရင်ကျွန်တော်တို့က55ဒေါ်လာပြန်ရောက်မယ်ဆိုလို့ရှိရင်85ဒေါ်လာဆိုလို့ရှိရင်ကျွန်တော်တို့ဒေါ်လာ20မြတ်ပါမယ်တစ်လမှာကျွန်တော်တို့10ဘူးရောက်ရမယ်ဆိုရင်ဒေါ်လာ200မြတ်ပါမယ်ခင်ဗျာเนาะဒါကတော့လေးလေးမြတ်ပါမိတ်ဆွေတို့ဈေးရောင်းရင်ရမယ်ဈေးမရောင်းရင်တော့မရဘူးเนาะမိတ်ဆွေတို့လုံမရမယ်ဝင်ဝင်ပါတကယ်လို့အရင်နေ့မရှိရလူတွေအတွက်ကတော့ဈေးရောင်းရင်းနဲ့ရှယ်ယာဝင်ဖြစ်လို့ရပါတယ်ခင်ဗျာเนาะဒါတော့နေ့နံပါတ်1လေးလေးမြတ်ဖြစ်ပါတယ်ဟုတ်ပြီကျွန်တော်နံပါတ်1လေးလေးမြတ်ပြီးလို့ရှိရင်နံပါတ်2ကျွန်တော်တို့မိတ်ဆက်စုကြီးကိုတွားကြမယ်ပေါ့နော်ဟုတ်ပြီကျွန်တော်တို့မိတ်ဆက်စုကြီးကဒီစီးပွားရေးခွင့်လမ်းကကျွန်တော်တို့ဘလို့ပြောထားရလဲကျွန်တော်တို့ကကုမ္ပဏီအကြောင်းပါဆိုလို့ရှိရင်တို့ပါထားပြီးသားပေါ့နော်ကျွန်တော်တို့ကိုယ့်ပတ်ဝန်းကျင်ရငွေချင်းတွေကိုကိုကပြန်ပြီးပြောပြလို့ရှိရင်ကိုကဝင်ငွေပြန်ရမယ်ပေါ့နော်ပစ္စည်းသုံးရင်းဝင်ငွေရတဲ့အကြောင်းကိုကိုကကိုယ့်ပတ်ဝန်းကျင်ရငွေချင်းတွေကိုကိုကပြောပြပေးရုံပါပဲခင်ဗျာနော်ဟုတ်ပြီကျွန်တော်တို့ကဒီစီးပွားရေးတစ်ခုမှာမိတ်ဆွေတို့နေပေါ့နော်ကုမ္ပဏီရှယ်မှာရှယ်ယာဝင်ကြီးစားနဲ့ဝင်ရောက်လုပ်ခဲ့တူတူဆိုပါတော့
ไม่สวยเนี่ยแต่เงี้ยเช่นเดียวกับไม่เซไรแต่โกเอสุดนั้นตัวนามไปเลยไหมโกเอไอ้ลูกจีวันเราขอเลยอ๋อจีไอ้โกเอก็โกมันมาเชียร์เวนจีจานเนี่ยตัวสีวายเซเวนจ้าละวันยังเราเก็บมาสวยไม่สวยก็ต้องเสียแค่โน่ต้องเสียกูดอลล่าย่ามขมยาฮอบบี้ไอ้ที่ไม่สวยขออะไรแต่ไม่สวยไม่เสียไปแต่โกเอเนี่ยนอกจากตัวแต่เงี้ยเช่นเดียวกับตัวอะไรพี่ไม่มาไม่เสียไปเลยตัวโกบีลูกนามไปเลยไอ้ลูกจีดูลูกขอเลยขมยาเนาะไอ้ที่โกบีอะไรที่สีวายคนแรงโอ้มีโลตัวเชียร์เวนจีจานเนี่ยวันยังเราเก็บมาสวยไม่สวยก็นอกจากจูขันตาคุณเสียต้องดอลล่าขันตาคุณย่ามาพิบาร์เลยอ๋อสุสุบังลีเซียแค่นู้นจีวันมาตรงเซียแค่นู้นจีดูมาตรงเซียแค่นู้นไม่สวยขนาดคนยามาไปอ๋อแต่เกลูไม่สวยก็เชียร์เวนตีด้านเนี่ยวิญญาณลบเกินเนี่ยสูรุษีไม่สวยจีดูมาขนาดคนไม่ใช่ว่าจีวันมาไปตรงเซียแค่นู้นไม่สวยขนาดคนยามาพิบาร์เนาะทีนี้ยามาตัวอื่นเอาเถอะไม่เซียดอลลาร์สวยมหบาวุไม่สวยรอนี่เนี่ยแกนดามิชิไม่เซียนไหนมาเลยเนาะไม่สวยตลาดมาเซียไม่เซียไม่สูรุษีตรงอย่างเนี่ยกูเซียไหมตุลุเชียร์เวนไปมาเว้ยยามาพิบาร์เลยตุลุเชียร์เวนไปมิเชียร์เราขนาดเราสองปีอะมาเนาะแต่ช่วยจาเราหน้าละด้วยมาเชิงปีท่าละพิจารณาด้วยช่วยจาเราหน้าละนี่มายาเลยช่วยจาเราเชื่อเชิงยาเลยวันนั้นเราเรียนเรียนเราไม่ดูตุลุเอซีวายขวัญมีนามาตุลุเอลอยกันมามุดีบาร์เลยแกนั้นไม่ใช่ไม่เสียรู้ยาบาร์เลยเนาะยามยามไม่เสียยามยามวุ่นวุ่นยามาพิบาร์เลยแล้วกูลงมากูยามาพิบาร์เลยเฮ้ยไม่เสียก็กูว่าไม่ตีนั่นไม่ได้วุ่นวุ่นปีตัวลุชีเนาะบ่เนาะนั่นแม่โตวุ่นวุ่นมาลุยยาเลยฮอบบี้อะคือไม่สวยนะแม่เนี่ยชื่อกูโลซอนเลยเด้อเนาะไม่สวยตั้งไงจริงๆไม่เสร็จไปเด้อฮอบบี้ฉันเอาซีวายมาสรุปจริงๆนะแม่ต้องวิ่งวิ่งมาก็เป็นแล้วเนี่ยตอนแรกฉันเอาซีวายนั่นแหละน้องสนิทพี่เด้อเนาะสุดท้ายนั่นแม่เนี่ยวิ่งวิ่งมาแล้วได้ไม่สวยตั้งไงจริงๆกูว่าไม่เสร็จบีบีเลยตุลุ่ยเลยกูลงมือไปเปรียวเนี่ยเดียวไม่เสร็จชีอ๋อนั่นแหละน้องสนิทพี่เด้อด้วยเปรียวเนี่ยเดียวชีอ๋อไม่เสร็จชีอ๋อมาพี่บาร์เลยเนาะเชียร์วินนี่พี่ทายมาพี่บาร์เลยอ๋อไม่สวยก็แล้วไปเดียวเนี่ยเดียวเชียร์เวนี่ผิดท่าพี่ไม่สวยรู้ว่าแล้วเชียร์เวนจีจานเนี่ยวิญญาณลูกเก่งเนี่ยสบายดูแต่เป็นแม่ไม่สวยก็ไอ้ที่เจียมวยทุกสุจีนแต่แม่ต้องวิ่งวิ่งไม่ยากดีบ้างเนาะแต่แม่ต้องวิ่งวิ่งก็เจียมวยทุกสุจีบ้างเนาะไม่สวยกูเลยต้องวิ่งสั่งเจียพี่แม่แต่เป็นแม่ไม่สวยขอลาไปเลยไปเดียวเนี่ยเดียวกูแล้วไม่สวยรู้ไปต้องวิ่งสั่งพี่ของกูนี่ไปยามาผิดบ้างเนาะแต่ว่าเจียสุจีโอยามาผิดบ้างเลยฮอบบี้ไม่สวยอ่ะกูเองเนี่ยกูบีโอเบรียวเนี่ยเดียวไม่เสียไปเลยเด้ไม่สวยอ่ะกูเองอ่ะแหละกูรู้ไม่สวยรู้ไปเบรียวเนี่ยเดียวพี่ของกูนี่เป็นแบบสูรุษีตุลุ่ยกูลงอะไรเชียร์เวนจีจานเนี่ยเวียนล็อกกันแบบสวยคนละเซนิชดอลลาร์ยามะทีละนิดเดียวเจดลงตรีกันบงเดียวเจดลงมวยทุนในนั้นเนี่ยคนละเซนิชดอลลาร์ยามะเซียวมวยทุนในแบบสวยคนละเซนิชดอลลาร์ยามะพี่บาร์เขมีเนาะสอดอนน่ะกูมีมีไม่เสียไปกูยังมีมีไม่เสียดีกูว่ามีมีเจมวยทุนไปแบบสวยมีมีขันตาคนชิมาพี่บาร์เลยแกนำชิมวยทุนเลยยามะเลยไม่สวยเลยมาดีต้องเชื่อไปว่าไม่สวยเลียเลียมีสียังยังวิ่งวิ่งยามะนั่นแม่เนี่ยไม่เสียยังไม่เสียยามะนั่นแม่ต้องกูยิ่งไปยังไม่เสียยามะไม่สวยเลยมาดีต้องเชื่อไปขมิ้นแค่เนี่ยวิ่งวิ่งต้องแล้วเอาตัวไม่ได้ยามะเลยขมิ้นแค่เนี่ยวิ่งวิ่งต้องแล้วบาร์เลยนั่นแม่เลี้ยเต็มไฟเลยสุจีลูกขอบาร์เลยเนาะนั่นแม่ต้องเชื่อกูเราได้นั่นแม่เลี้ยเชื่อมาเอาตัวไม่ได้พิจารณาขมิ้นเนาะไอ้ด้วยเต็มไฟเลยสุจีอาสุลุชีเลยปงลี่ก็ไม่สวยรถดีชาลีจีไปบ้างเนาะဒီလိုအသေးဖွဲ့ကြီးဖြစ်လာမှာအသေးဖွဲ့ကြီးဖြစ်လာမှာဖြစ်ပါတယ်เนาะနံပါတ်3ကိုလောက်တာနဲ့ဘယ်မှာအားနည်းတဲ့ခြံနဲ့ညမှာအားနည်းတဲ့ခြံဆိုမှာဖြစ်လာမှာဖြစ်ပါတယ်ဘယ်မှာတယောက်ညမှာတယောက်မိတ်ဆွေမှာရှယ်ယာဝင်ရင်းနှီးမြှုပ်နှံမှုရှိပြီးသားလူတယောက်တကယ်ကိုနဲ့တူတူစီးပွားရေးပါတနာရှစ်ဖြစ်ဝင်ရောက်လောက်ကုန်မဲ့လူဘယ်တယောက်ညတယောက်ရှိုံနဲ့ကျွန်တော်တို့ကအောင်မြင်ခွင့်ကိုရနေပါပြီဗောနော်နံပါတ်4ဝင်ဝင်မှာအချမ်းမမိုက်ပါတယ်တခြားလေးနားထောင်ပေးပါနော်ဟုတ်ပြီမိတ်ဆွေကခေါ်ဆောင်ခဲ့တာမိတ်ဆွေမိတ်ဆစ်ပေးခဲ့တာဘယ်တယောက်ညတယောက်ပဲသူတို့ကလည်းထပ်ပြီးမှမိတ်ဆစ်သွားမယ်อ๋อแท็กกับแท็กกับแมสเสจตัวมาဆိုလို့ရှင်အမှတ်တွေတက်လာမယ်เนาะဒါပေမဲ့ကျွန်တော်တို့ဒီစီးပွားရေးမှာကကျွန်တော်တို့ဒီစီးပွားရေးမှာပလန်ပေါ့เนาะနှစ်ကတ်တချက်ပလန်တော့ရှိတယ်ကျွန်တော်တို့ဒီ network ကတော့တဖြည်းဖြည်းနဲ့ကြီးထွားလာဖို့အတွက်ကျွန်တော်တို့အချိန်တိုင်းတာတစ်ခုတော့ပေးရမှာဖြစ်ပါတယ်အများကြီးမဟုတ်ပါဘူးကျွန်တော်တို့3နှစ်မှ5နှစ်ပလန်ဆိုပြီးမှရှိပါတယ်เนาะဒီနံပါတ်လေးဝင်ဝင်မှာတော့တဖြည်းဖြည်းနဲ့ဒီနံပါတ်3ချက်ကိုလောဆောင်ရင်းနဲ့တဖြည်းဖြည်းနဲ့ network ကြီးကကြီးထွားလာမှာပါ3နှစ်5နှစ်အတွင်းမှာကို network ကြီးထွားလာတာနဲ့အမြင့်ဆုံးအခြေခံစားခွင့်ရမှာဖြစ်တာဖြစ်ပါတယ်เนาะဒါမှဆိုလို့ရှိရင်ကျွန်တော်တို့ဘလို့ပေးတာလဲကြည့်မယ်เนาะဟုတ်ပြီကျွန်တော်တို့အားနေတဲ့ဘက်မှာလဲစောစောနာမိတ်ဆွေမိတ်ဆက်တဲ့လူပါမယ်เนาะဘယ်ဘယ်ချမ်းမှာမိတ်ဆွေရင်ကြည်ပါအားနေတဲ့ဘက်ခေါ်ရပါเนาะအဲ့ဘယ်ချမ်းမှာမိတ်ဆွေခေါ်ရတီးတဲ့လူပါမယ်မတီးရလည်းပါမယ်တို့တွေအကုန်လုံးပစ္စည်းဝယ်တာနဲ့ပြီးပြီးအမှတ်တွေတက်လာမယ်ခင်ဗျာเนาะတို့တွေစီးပွားရေးလောက်တာနဲ့အမှတ်တွေတက်လာမယ်အဲ့အားနေတဲ့ဘက်မှာအမှတ်1500ပြီးပြီးတက်လာတယ်ဆိုပါတော့ဟုတ်ပြီညာဘက်ချမ်းမှာလဲအဲ့လိုပဲမိတ်ဆွေတီးရလူပါမယ်မိတ်ဆွေမတီးရလည်းပါမယ်ညာဘက်မှာလဲအလူအချတယ်ဒီလူအချတယ်ဒါ defective defect ကတော့ညီပါမဟုတ်ဘူးပေါ့နော်အဲ့ဒီကြောင့်လို့ तू ကအားများတဲ့ဘက်ပေါ့နော်အားများတဲ့ဘက်တတ်မှတ်ပေးထားတာပါနော်အဲ့အားများတဲ့ဘက်မှာဆိုလို့ရှိရင်လည်းသောသောလောပဲပစ္စည်းဝယ်တဲ့လူတွေရှိမယ်ဈေးရောက်တဲ့လူရှိမယ်စီးပွားရေးလုပ်တဲ့လူတွေရှိမယ်နော်သူတို့တွေပစ္စည်းဝယ်လာနေအမှတ်တွေတက်လာမှာပဲခင်ဗျာနော်အဲ့အမှတ်တွေတက်လာလို့ရှိရင် तू က
นักท่องเนี่ยอย่างอาเดปีบีแม่เด็ดได้ลาเลยไหมนักท่องเนี่ยอาเดปีบีแม่จะเชิงได้ลาเลยอุบมาเนาะฮอบบี้อาจะรู้ชื่ออาเมียเรื่องแบบนักท่องเนี่ยอาเซ่สำหรับน่ะอันนี้เรื่องแบบมาท่องอาญาปีบีไอ้นักคู่โซนานี่ภาษาไม่สวยจะเชิงยามาครับพี่บาร์ครับเนาะไปรู้ไม่สวยภาษาเปลี่ยนยาเลยเนาะไม่สวยอาเชียร์เว็บบอกมาไม่สวยยี่เชียร์ทาร์เชียร์เว็บมิวซ่ามามูดีมาแข่งรักวิญญาณมาพี่บาร์เลยเนาะไม่สวยก็ซูเปอร์ไปซานี่วิญญาณโลกเองนะส่วนนักเซนเนชาร์ดอร์ไรยามะไม่สวยก็ไอ้สักเดนเนวิญญาณโลกเองนะเชียร์เว็บชิซานี่วิญญาณโลกเองนะส่วนต้องเซนเนตดอร์ไรยามะครับเนาะตัวนักคู่ว่าบลองมามากกว่าว่าเนาะตัวนักคู่ก็ร่างอร่อยแบบกว่าเลยทำไปแม้มีโซ่อาจารย์ยังเต็มเลยส่วนเนาะใหญ่กว่าฮามุชิบาร์เนาะไอ้เรื่องจำโลกไม่สวยดีชาลีน่าท้องไปบ้าฮอบบี้ตั้งนานมาจะเจงแทบไม่ได้ละมาฮอบบี้เนาะตั้งนานมาอามีโซ่อาจารย์ยังท้องชาวยาที่ไปบ้าเลยครับเนาะแต่จะรออามีโซ่อาจารย์ยังท้องชาวยาที่โซ่ยังมาเส้นผีเลยเนาะท้องชาวยาสุดที่ไอ้อามีโซ่อาจารย์ยังท้องชาวยาเนี่ยไม่สวยเชียร์เวนทาร์เลยตีด้านเนี่ยเวนทาร์เลยส่วนตีด้านเนี่ยมีเอาไหมจีด้านเนี่ยเวนทาร์เลยจีด้านเนี่ยมีเอาไหมฮอบบี้ตีด้านเนี่ยเวนเนี่ยลูกนั่นเสียชาวดอลลาร์โอ้จะรอท้องชาวยาเนี่ยมีเอาเองกูลีตองตะทองนี่600บาทยามะ600ดอลลาร์บ่เนาะสิงคโปร์ดอลลาร์ยามะဟုတ်ပြီเชียร์ဝင်အကြီးစားနဲ့ဆိုရင်30ดอลลาร์ကိုကျွန်တော်တို့1600နဲ့မြောက်မယ်ဆိုရင်လေးတောင်း9000နဲ့600ရပါတယ်ခင်ဗျာเนาะဘလောက်กว่าပါပြီလဲအများကြီးกว่าသွားပါတယ်ခင်ဗျာเนาะဟုတ်ပြီဒါကအမြင့်ဆုံးအချက်ကြီးပါမိတ်ဆွေကတကယ်လို့မိတ်ဆွေစူးစားလိုက်တယ်တနေ့လည်းလောက်မိတ်ဆွေစူးစားလိုက်တယ်မိတ်ဆွေအကျင့်တရားလဲမယ်ဆိုရင်အကျင့်တရားနဲ့မြောက်လိုက်ခင်ဗျာနော်16ဒေါ်လာကိုအကျင့်တရားနဲ့မြောက်မယ်ဆိုရင်2600မိတ်ဆွေခံစားခွင့်ရမယ်30ဒေါ်လာဆိုရင်3100မိတ်ဆွေခံစားခွင့်ရမယ်ခင်ဗျာနော်ဒါကကိုယ့်ရဲ့အကျင့်ရင်းနဲ့မြောက်လိုက်တာဖြစ်ပါတယ်နော်ဒါတော့ကိုယ့်ရဲ့ကြိုးစားမှုမှမူတည်ပါတယ်နော်ကျွန်တော်တို့ကြိုးစားရင်ကြိုးစားလို့ရမှာဖြစ်ပါတယ်နံပါတ်၄ဝင်ငွေရအော်တိုမက်တစ်ရမှာဖြစ်ပါတယ်နော်ဟုတ်ပြီကိုယ့်ရဲ့ network ကတော့အနည်းဆုံး3နှစ်ကနေ5နှစ်မိတ်ဆွေမြင်းမြင်းနေကြာကြာနေဖို့တော့မိတ်ဆွေလိုအပ်ပါတယ်နော်မိတ်ဆွေတီးတီးမတီးတီးไอ้สวยกูเนี่ยนัวออกซะมาเนาะตะเกเอลุลุได้หลูชื่ออ่ะเนี่ยขันษาคุยยามาဖြစ်ပါတယ်เนาะไอ้หลูเนี่ยก็ไม่สวยตีได้ไม่รู้ป่าวเนาะဟုတ်ပြီอาเนระเบ่ชั้นมาอโกมิ้นจ่ออูหลูမျိုးเดียวหลูเดียวจูซ่าได้หลูเดียวတွေ့ได้ဆိုပါတော့ဟုတ်ပြီอาเมียระเบ่ชั้นมาဆိုလို့ရှိอโกซ้ํามิ้นหลูမျိုးอาเมียระหลูမျိုးยามาต่อได้ลีดาจีเดียวหลูမျိုးป่าวเนาะตรุ2หยกหลูမျိုးดาไม่สวยเบ่เดียวญาเดียวมวยทุ่งနိုင်มั้ยไม่สวยตีๆไม่ตีๆไอ้เหล่าอลลุ๊ดแต่หลูกวยนวะแท้มาชื่อได้เนี่ยไม่สวยนำแม4วินวินโขแค้นซ้าควินชื่อไปได้ครับเนาะดาใบแม้ไม่สวยโหดีซอซอนะก็จนอบอมาပြောแค่ได้250 BB อ่ะซาตมูတော့ปิโลไปได้มาဖြစ်ပါတယ်250 BB ซาตมูไม่ลงผู้ส่วนยินดีวินวินเนี่ยลงว่าไม่อยากหรอกครับเนาะโหพี่ไอ้อเปไม่สวยโหก็วินวินไอ้โกยวินวินโกยยาทูริโกยตาตะมีมีสิทธิ์ดีบาอมวยสักขันวินไปโลยาบาเลยครับเนาะไม่สวยอติดีลายวินวินดิมาไปဆိုရင်นาแมนาပြီးလို့ရှိရင်โกยตาตะมีดิอมวยไปมั้ยဟုတ်ပြီไม่สวยဥပမာကျွန်တော်တို့ခုပြောပြမယ်ไม่สวยနေနေစဉ်းစားကြည့်ပေါ့เนาะไม่สวยအပြင်မှာ manager ยาทูဆိုပါတော့ไม่สวยတော့ခုလုံးနေတဲ့အလုပ်တချို့ဆိုလက်ခသားအလုပ်ဆိုတော့လက်စားကောင်းတယ်တလမှာ10 35 35ရချင်တယ်လို့ရှိမယ်ဟုတ်ပြီเนาะတို့ရတဲ့ဝင်ငွေကိုတို့ตาตะมีอมวยไปโลยาล่ะครับဝင်ငွေပဲသူတို့ရာထူးသူတို့ရဲ့ဝင်ငွေနဲ့သူတို့ရဲ့ဟာအမွေပေးလို့ရပါလားတိချပါတယ်မရပါဘူးเนาะမန်နေဂျာဆိုလို့ရှိရင်လည်းသူတို့မန်နေဂျာရာထူးတော့သူ့ရဲ့တားကိုအမွေပေးလို့မရဘူးတားတပီးဆိုလည်းအမွေပေးလို့မရဘူးเนาะသူ့ရဲ့ဝင်ငွေတော့သူ့အသက်ရှင်နေအတွင်းမှာပဲရတဲ့ဝင်ငွေတော့ပဲစီစဉ်ဥစ္စာတော့ပဲပေးလို့ရမယ်ဒီစီးပွားရေးမှာဆိုရင်ဒီရာထူးဒီဝင်ငွေနေ့ကိုအမွေဆက်ခံခွင့်ပေးလို့ရပါတယ်เนาะနံပါတ်၄ဝင်ငွေရမ်းမမိုက်တယ်ဟုတ်ပြီကျွန်တော်တို့နံပါတ်၅ဝင်ငွေကိုသွားမယ်เนาะနံပါတ်၅ဝင်ငွေဘယ်လိုရပါလဲနံပါတ်5ဝင်ငွေကစောစောနာကျွန်တော်တို့နံပါတ်3ချစ်ကိုနံပါတ်1နံပါတ်3ချစ်တို့လောက်လိုက်တာနဲ့အော်တိုမက်တစ်ရမယ်ဝင်ငွေပဲဒီဝင်ငွေလဲเนาะဟုတ်ပြီကျွန်တော်တို့ကမိတ်ဆွေခေါ်လာပေးတဲ့လူတွေကိုကောင်းဆောင်ဖြစ်မွေးထုတ်ပေးရမယ်ကောင်းဆောင်စုကြီးကိုရမယ်เนาะကောင်းဆောင်မွေးထုတ်မှာကောင်းဆောင်စုကြီးရမယ်ကောင်းဆောင်စုကြီးမှာတော့ဘယ်လိုပေးထားလဲပေါ့เนาะဟုတ်ပြီကျွန်တော်လိုရင်အတူချုံကိုပဲပြောပြပေးမယ်เนาะကောင်းဆောင်စုကြီးမှာစုစုပေါင်း50ရာခန့်လုံးပေးထားတယ်ခင်ဗျာเนาะမိတ်ဆွေကနေခေါ်ဆောင်ပေးတဲ့သူမွေးထုတ်ပေးလိုက်မယ်ဥပမာตาဆိုပါဆိုအဲ့ဒီตาကို G1 ကိုခေါ်တက်မှာပေးထားမယ်เนาะ G1 လို့ခေါ်တယ်အဲ့ဒီตาနေစီမှာနောက်ထပ်မွေးတွေကိုမြစ်မြစ်ကို G2 လို့တက်မှတ်တယ်เนาะအဲ့ဒီမြစ်ကနေအဲ့ဒီမြေးပေါ့เนาะမြေးကနေမြစ်ပေါ့เนาะနောက်ထပ်ပြန်ပြီးမှမွေးလိုက်တဲ့ဟာကို G3 လို့ခေါ်တယ်ဟုတ်ပြီလားစုစုပေါင်း30ရာခန့်တော့เนาะကိုမွေးထုတ်တာตาမြေးမြစ်မြစ်ထိပါခံစားခွင့်ရမယ်ခင်ဗျာเนาะဟုတ်ပြီကိုမွေးလိုက်တဲ့ตาတယောက်ကဝင်ဝင်သိမ်းရမယ်ဆိုရင်ကိုကဝင်ဝင်20ရာခန့်တော့ပြန်ရမယ်ခင်ဗျာကိုရဲ့ตาနေမွေးတဲ့မြေအဲ့မြေကလည်းဒီစီးပွားရေးမှာလုံးလုံးစူးစမ်းလို့သူဝင်ဝင်တလောက်ကို2,000ရရင်ကိုဝင်ဝင်20ရာခန့်တော့မိမိရဝင်ဝင်20ရာခန့်တော့ခံစားခွင့်ရမယ်เนาะအဲ့ဒါကဘယ်လိုရတာလဲเนาะသူပေးထားတာမဟုတ်ပါဘူးခင်ဗျာเนาะသူတို့စီကနေပေးတာမဟုတ်ပါဘူးကုမ္ပဏီကနေမက်ဆေ့ကိုတီးတက်ပေးมาဖြစ်ပါတယ်ဒါတော့
น่ะเสียแค่น้องบ่เนาะจีวันมาน่ะเสียแค่น้องตามาน่ะเสียแค่น้องมีมาน่ะเสียแค่น้องฮอบี้ไอ้มีอ่ะเนี่ยมวยเนี่ยมีมีมาဆိုလို့ရှိရင်တစ်ဆယ်ရာခိုင်နှုန်းနောက်ထပ်ခန်းစားခွဲရအောင်မယ်မြက်ကဝင်ဝင်2သိန်းဝင်ရင်တစ်ဆယ်ရာခိုင်နှုန်းပြန်ခန်းစားခွဲရမယ်စုစုပေါင်း50ရာခိုင်နှုန်းခန်းစားခွင့်ရမှာဖြစ်ပါတယ်ခင်ဗျာเนาะဒါကတော့ကျွန်တော်တို့ခေါင်းဆောင်စုကြီးမြများမွေးထုတ်ရင်မြများခန်းစားခွင့်ရမှာဖြစ်ပါတယ်ခင်ဗျာเนาะနံပါတ်6ဝင်ဝင်အရန်မမိုက်သေးတယ်เนาะနောက်ထပ်နံပါတ်6ဝင်ဝင်ဆိုလို့ရှိလဲရန်မမိုက်တယ်ခင်ဗျာเนาะနံပါတ်6ဝင်ဝင်ကဘလို့ပေးလဲဆိုလို့ရှိရင်ကျွန်တော်တို့ဒိုင်မွင်းကနေစပေးတယ်ဗောနော်ဒိုင်မွင်းအီလစ်လို့ခေါ်တယ်เนาะဒိုင်မွင်းအီလစ်ကနေစပေးတာဖြစ်ပါတယ်ဒိုင်မွင်းတစ်ခါဖြစ်ရင်ထိုင်းဝင်နေဆိုလို့ရှိရင်ကျွန်တော်တို့ဘတ်ဝင်2သိန်းဗောနော်စင်ကာပူဒေါ်လာနဲ့ဆိုလို့ရှိရင်ဒါသူကဈေးနှုန်းနဲ့တွတ်ပြီးမှစင်ကာပူဒေါ်လာနဲ့ပြန်ပြီးတွတ်ပြီးပေးတာဖြစ်ပါတယ်เนาะခေါင်းဆောင်စုကြီးမှာတော့ဒါအကန့်အသတ်မရှိဗောနော်ဒီတန်ကွန်ပျူတာဖြစ်ပါတယ်ကျန်တဲ့ဟာတွေမပါဘူးဗောနော်ဒါမြန်မာငွေနဲ့ဆိုလို့ရှိရင်တိုင်းတရာနီးပါးပေါ့နော်စင်ကာပူငွေနဲ့ဆိုလို့ရှိရင်တိုင်းပတ်ငွေ8000ကျော်တာပေါ့နော်ဟုတ်ပြီစင်ကာပူငွေနဲ့ဆို8000ဒေါ်လာကျော်ပါတယ်ဟုတ်ပြီကျွန်တော်တို့ဒီဒိုင်းဝင်ပြီးလို့ရှိရင် black ဒိုင်းဝင်ပြီးလို့ရှိရင် blue black ပြီးလို့ရှိရင် crown ပြီးလို့ရှိရင်ရာထူးအစင်းနဲ့တက်လာမယ်အမြင့်ဆုံးဆိုလို့ရှိရင်ပန်းငွေ10တန်းเนาะမြန်မာငွေ3000ချီထိပါခံစားခွင့်ရမှာဖြစ်ပါတယ်เนาะဒါနံပါတ်6ကွန်ပျူစုကြီးကတော့ကျွန်တော်အများကြီးမပြောတော့ပါဘူးเนาะဒီပုံမှာမိတ်ဆွေတို့ကြည်ပါเนาะအဲဒါဆိုလို့ရှင်မိတ်ဒါအတီးတန်းကွန်ပျူတာပါဒါဒိုင်းမွန်11မှာဖြစ်တာဖြစ်ပါတယ်เนาะဟုတ်ပြီကျွန်တော်အများကြီးချုပ်မပြောပါဘူးเนาะပြီးလို့ရှင်ကျွန်တော်တို့နိုင်ငံခြားခီးစင်တွေလည်းအလကားလိုက်ပါခွင့်ရှိပါသေးတယ်เนาะအရန်မမိတ်တယ်ကျွန်တော်စီးပွားရေးอ่ะเนาะဆက်စပ်မှုစီးပွားရေးမှာမိတ်ဆွေတို့ဝင်ရောက်လုပ်ကြိမ်မယ်ဆိုရင်เนาะကျွန်တော်စောစောနာပြောခဲ့တဲ့အချက်3ချက်ကိုလှုပ်ဆောင်ရုံပါပဲเนาะဘာမှမခက်ပါဘူးလွယ်လွယ်လေးပါခင်ဗျာเนาะလူတိုင်းလှုပ်လို့ရပါတယ်เนาะကျွန်တော်ကတော့ဒီစီးပွားရေးမှာလှုပ်တာဆိုလို့ချင်းကျွန်တော်လည်းအသိမချသေးဘူးကျွန်တော်ဆိုလို့ချင်းလည်းဝင်ငွေတွေရနေဖြစ်ပါပြီเนาะကျွန်တော်ရဲ့ upline ကိုကျေးဇူးအများကြီးတင်တယ်เนาะသူနာမည်ကတော့ Markin Thewin ဖြစ်ပါတယ်เนาะကျွန်တော်သူ့ကိုဒီနေ့ကနေကျေးဇူးအများကြီးတင်ပါတယ်เนาะကျွန်တော်ကိုဒီလိုခေါ်လံကောင်းတဲ့မျက်စိပေးခဲ့တဲ့အတွက်ပေါ့เนาะပြီးလို့ရှိရင် community နှစ်ဦးကိုလည်းကျေးဇူးတင်ပါတယ်လို့ပြောကြရင်းနဲ့ကျွန်တော်ဒီစကပလန်ကိုညီကုန်းချုပ်ပေးပါတယ်เนาะဟုတ်ကဲ့ပါနားမလဲလို့ရှိရင်ထက်ကနားထောင်လို့ရှိရင်ပုံလေးကိုကြည့်မှနားထောင်လို့ရှိရင်မိတ်ဆွေတို့နားတဲ့တဘောပေါက်ပါပါမိတ်ဆွေတို့အောင်မြင်မှုကိုလိုချင်တဲ့ဆိုရင်စားဆက်စမုံမှာအရင်ဆုံးမြန်မာမြန်မြန်ပေါ့เนาะမန်ပါဝင်ပြီးမှစီးပွားရေးလှောက်ဆောင်လိုက်ပါလို့ကျွန်တော်တိုက်တွန်းပေးချင်ပါတယ်เนาะဟုတ်ကဲ့ပါအားလုံးကိုကျေးဇူးအများကြီးတင်ပါတယ်ခင်ဗျ